အားလုံးပဲမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သားတွေအားလုံးမင်္ဂလာပါဟိုတနေ့ကတော့ Erling Haaland က Fulham နဲ့ပွဲကို Penalty တကိုးသွင်းပြီးတော့ဒီအားလုံးက390သွင်းသွားပြီပြီးခဲ့တဲ့ Arsenal နဲ့ပွဲတုန်းက Mo Salah တင်ထားတဲ့38ပွဲရှိတဲ့ Premier League ရဲ့ Record ဖြစ်တဲ့32ဂိုးဆန်ခြင်းကိုသူ33ဂိုးနဲ့ချိုးလိုက်တယ်နောက်တစ်ပတ်လောက်တော့ Haaland ကနောက်ထပ်ဆန်ခြင်းအဖြစ် Andy Cole တို့ Alan Shearer တို့တင်ထားတဲ့42ပွဲဆန်ခြင်းကို32ပွဲနဲ့တူလိုက်ပြီ34ဂိုးရှိသွားပြီပင်လာလီမှာ34ကိုချန်ပီယံလိမှာ12ကိုနဲ့အခြားပြိုင်ပွဲသွင်းကို2ကိုအပါဝင်ဒီအာဒီမှာ twin ကို50 twin light နိုင်ခဲ့တယ်အခုကျွန်တော်တို့အယ်လင်ဟာလန်ကိုကြည့်တဲ့ခါမှာလေယာဒီအစမှာဘန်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 နဲ့ဂိုးတွေသွင်းတယ်ဒါနဲ့သူပါဝင်ပတ်သက်တဲ့ involve အပိုင်းကအားနေတယ်ဂိုးတွေကတော့တောင်းလျှောက်ရတယ်နဲ့ယာဒီလည်းမှာ world cup ပြန်လာပြီးအချိန်မှာသူတော်တော်လေး quiet ဖြစ်တယ်အယ်လင်ဟာလန်ပုံကိုမေးဖို့ပြန်ထုတ်တယ်ဒါနဲ့အခုယာဒီပိတ်ခံပြီးကျွန်တော် match လောက်ကစပြီးတော့ဟာလန်ရဲ့ဖုန်းကလုံးဝကို completely different DJ performance ကဘာနဲ့တော့တူလဲဆိုရင်ခြေစွမ်းလည်းကောင်းတယ် play လည်းကောင်းတယ်အခုကအသေးနဲ့ပို့ပြီးတော့အသားပို့ကြလာတယ် Grealish ကလည်းပို့ပြီးတော့လှုပ်အားတွေပို့ရတယ်တစ်ဖက်က Bernardo ကစားကစား Marcus ကစားကစား Foden ကစားကစား Now De Bruyne နဲ့ပို့ပြီးတော့နားလည်မှုရှိလာတယ်သူပြည့်မဲ့လမ်းကြောင်း De Bruyne နဲ့ချပေးတာသူပြည့်မဲ့လမ်းကြောင်းမှာတယောက်ယောက်ကရှိနေတာနောက်တစ်ခုကဒီ De Bruyne နဲ့သူတွေကြားမှာ understand ပို့ကောင်းတယ် Haaland က Premier League မှာ34ဂိုး Kevin De Bruyne က16ဂိုးဖန်တီးထားတယ် Arsenal ရဲ့ဘက်မှာသူတို့နှစ်ယောက်ထဲတိုက်စစ်နဲ့ဖန်တီးသွားပြီးတော့ဂိုးတွေယူသွားတယ်လို့ Fulham ရဲ့ဘက်မှာလည်း Okay Julio Everest က De Bruyne နေရာမှာအစားထိုးတယ် De Bruyne အတိုင်းခြေစွမ်းပြလို့ Erling Haaland ကရဲ့တကန်းနောက်ထပ် twin ဂိုးပေါ့လေကျွန်တော်တို့အခုဘာနဲ့တွက်တူလဲဆိုတော့ Lionel Messi Cristiano Ronaldo ရဲ့အရင်ကအဟောင်းသူတို့ prime ပေါ့လေ2010နဲ့2018ဒီသူနှစ်ယောက်ရဲ့ဟာတူကရှင်းနေဆယ်နှစ်နီးပါးတွက်တူရတယ်တွက်တူရဒီတစ်ခါတော့လည်းသူတင်လိုက်မက်ဆီပြန်တင်လိုက်ဝဲလူတင်လိုက်မက်ဆီပြန်အခုကပြောင်းပြန်ဟာလန်တင်လိုက်ဟာလန်တင်လိုက်ဟာလန်တင်လိုက်ဖြစ်နေတယ်တင်ရဆန်ချီအဟောင်းတွေအားလုံးဟာလန်ကဒိုင်ငင်တောင်းလျှောက်ချိုးနေတာပင်ယာလီရဲ့၃ချိန်မြောက်အများဆုံးဟတ်ထရစ်ပင်ယာလီရဲ့တရာသီးတွေဟတ်ထရစ်အများဆုံးပင်ယာလီရဲ့အစိုးဆုံးဂိုးတွေချန်ပီယံလိရဲ့တွင်းဂိုး30အများဆုံးချန်ပီယံလိရဲ့ဟာဘာဘာဘာနဲ့တောင်းလျှောက်သွင်းနေတာအခုအယ်လင်ဟာလန်ကမန်ချက်စတာစီးတီးသမိုင်းရဲ့တရာသီးတွေတွင်းဂိုး34ဂိုးရက်ကော့ဘရိတ်ဂျင်ဆန်ချင်ကိုချိုးပြီးပါအတော့နှစ်ပေါင်း105နှစ်လာပြီးကြားတဲ့ဆန်ချင်ချိုးပြီးလို့အခု1900နဲ့32ခုနှစ်ကနောက်ဆုံးတင်ခဲ့တဲ့62နှစ်တာဆန်ချင်ကိုထပ်ပြီးမှီသွားတယ်အယ်လင်ဟာလန်ကဖူလန်နဲ့ပေါ်မှာပနယ်တီတကူးအတွင်းတော့ဒီယာဒီပြိုင်ပွဲဆုံးမှာတွင်းဂိုး50တွင်းတယ်ဒါက1931တုန်းကနောက်ဆုံးချိန်ဖြစ်ခဲ့တာပါ60နှစ်တာတင်ထားတဲ့ဆန်ချင်ချိုးနိုင်ခဲ့တယ်ဒီတစ်ခုတည်းမှာပဲပြိုင်ပွဲဆုံးကနေပရီးမီယာလိနဲ့အင်္ဂလန်ဘလုံးလောကရဲ့ကစားမတစ်ယောက်တည်းတွင်းဂိုး50ပြည်တာဒါလက်ရှိချိန်တွေကပြိုင်ပွဲတော်တွင်းဂိုး50အထက်နဲ့နောက်ဆုံးတွင်းခဲ့တာဖြစ်ပြီးအဲ့တုန်းကအာစနယ်ကစားမဟောင်းကချန်ပီယံဖြစ်တာဒါမဲ့အခုအန်ဒီဂိုနဲ့အလန်ရှီယာရဲ့တရားသူတွင်းကိုဆန်ချိန်ကိုလည်းတောက်လျှောက်တယ်ဆိုတော့အခုကျွန်တော်အယ်လင်ဟာလန်ရဲ့လက်ကျန်ပွဲကိုကျွန်တော်တွက်မယ်ဗျာပရီးမီယာလိဂ်ကအခုကျွန်တော်တို့လက်ရှိနေထားတဲ့သူ32ပွဲကံပြီးွားပြီဆိုတော့သူ့အနေနဲ့ပရီးမီယာလိဂ်မှာသူက32ပွဲမှာ34ခုကိုပရီးမီယာလိဂ်တွင်းကို40ပြည့်နေပရီးမီယာလိဂ်တမိုင်းကတွင်းကို40ပြည့်ဖို့တယောက်မှမပြည့်ဘူးဘူးပရီးမီယာလိဂ်တွင်းကို40လို့ပြောနေလာလီဂါမှာရော်နယ်ဒိုမက်ဆီပဲဒီလိုဆန်ချိန်ရဘူးတာဟိုရော်နယ်ဒိုမက်ဆီလို့အတန်မျိုးရောက်လာဖို့အယ်လင်ဟာလန်ဒီအဒီမှာပရီးမီယာလိဂ်တွင်းကိုကြီးပဲနောက်ထပ်6ခုရမှာ10ပွဲမှာ6ခုမဖြစ်နိုင်ကြအကြောင်းမရှိဘူး Okay ဒါကတပိုင်းဒီအဒီမှာတွင်းကို50တွင်းထားတဲ့ Erling Haaland ကရော်နယ်ဒိုမက်ဆီရဲ့ record အမြဲတမ်းဖြစ်နေတဲ့ minimum တွင်းကို60မှတ်တမ်းအခုလောလောဆယ်မှာ50ဖြစ်နေပြီ Champions League ကအနည်းဆုံး2ပွဲကန်ရမယ် FA ကတပွဲကန်အမှတ်နဲ့3ပွဲ Premier League က6ပွဲစုစုပေါင်း9ပွဲလက်ကျန်9ပွဲမှာသူ10ခုတွင်းနေလား10ခုတွင်းနိုင်ရင်တွင်းကို60ပြည့်မယ်ဒီအဒီမှာတွင်းကိုနဲ့ဖန်တီးမှုအပိုင်းမှာဘူးထွင်းတူးမှာအများဆုံးတွင်းထားလို့တွင်းကို50ကလည်း weekly ဟာဖြစ်နေတယ်။ Erling Haaland ရဲ့ record breaking မှတ်တမ်းနဲ့အတူနောက်ထပ်ဘယ်ဆန်ချင်ကိုထပ်ချိုးမယ်။ Haaland တွင်းကို60တွင်းနိုင်လား။ Haaland တွင်းကိုပရီးမီယာလိဂ်မှာ40တွင်းနိုင်လား။ Haaland Champions League မှာ12ဂိုးတွင်းထားပြီးတော့ Cristiano Ronaldo တင်ထားတဲ့18ဂိုး Champions League ဆန်ချင်ကိုချိုးနိုင်လား။ချန်ပီယံလိဂ်ဆန်ချင်ကိုချိုးဖို့သူ3ပွဲပဲရှိမယ်။စီးမီး2ပွဲနဲ့ဖိုင်နယ်2ပွဲတကယ်လို့ဖိုင်နယ်တက်ခဲ့ရင်အဲ့3ပွဲကသူ5ဂိုးသွင်းဖို့လိုတယ်။ရော်နယ်ဒိုက18ဂိုးနဲ့တင်ထားတာ။ဆိုတော့သူ့အတွက်ကခရစ်စတီယာနိုရော်နယ်ဒိုရဲ့ချန်ပီယံလိဂ် all time top goal scorer တရာသီးတွင်းသွင်းတဲ့မှတ်တမ်းရဲ့နောက်လီယိုမက်ဆီမက်ဆီနဲ့ရော်နယ်ဒိုရဲ့ minimum limit hit ဖြစ်တဲ့60မှတ်တမ်းနောက်ပရီးမီယာလိဂ်မှာကစားမားတွေတဲကပဲ40ဘယ်သူမှမရဘူးတဲ့မှတ်တမ်းအယ်လင်ဟာလန်အားရအကုန်ကိုတင်ကြုံရယူနိုင်တယ်လို့ထင်လား။ပေးတဲ့ဘလူးမီညာလေကိုမမဝေရောက်မှတ်ချက်ပြပြကျွန်တော်အမြင်ပြောတာပေါ့လေ6ပွဲမှာပင်းမြာလိကသူ့အနေနဲ့အနည်းဆုံး6ခုကတော့ပြင်းမလို့ဘူးတပွဲတစ်ခုပဲသူ6ခုပြ။ तू ကတပွဲနဲ့4ခုသွင်းပြီးတော့ကျန်တဲ့2ပွဲပျောက်ပြီးမှနောက်ဆုံးတစ်ခုသွင်းနေသွင်းနိုင်တာ။ဆိုတော့သူ့အနေနဲ့ကျွန်တော်အမြင်ပြောတာပင်းမြာလိသွင်းကို40မခတ်ဘူး။6
ချန်ပီယံလိရိုနယ်ဒိုရဲ့18ဂိုးဆန်းကျင်ကို5ဂိုးရဖို့တော့ခက်တယ်။ရီမက်ဒရစ်ကိုသူအတွင်းနိုင်လေ2ဂိုး3ဂိုးပေါ့လေအပြန်အလှန်3ဂိုးတွေကြောင့်ကြည်ကောင်းနိုင်တဲ့ပွဲဖြစ်တယ်။ဒါပေမဲ့ချန်ပီယံလိမှာသူလက်ကျန်3ပွဲမှာဖိုင်နယ်တက်ခဲ့မယ်ဆိုရင်3ပွဲအဲ့3ပွဲမှာသူ5ဂိုးတွင်းနိုင်ဖို့နည်းနည်းတော့ခက်တယ်။အဖေကတူချန်သေးတယ်ဆိုတော့အဖေကကမန်ချက်စတာယူနိုက်တက်အဲ့ဒါလည်းထင်တော့မလွယ်ဘူးဆိုတော့ကျွန်တော်အမြင်ပြောတော့ဟာလန်ဒီယာဒီမှာမန်ချက်စတာယူနိုက်တက်နဲ့အဖေကပရီးမီယာလိဂ်ကနေပထမကြိုတော့သူဟတ်ထရစ်တွင်းထားတယ်ဒုတိယကြိုတော့မတွင်းနိုင်ဘူးလေဆိုတော့ဒါတို့ကြီးကြီးအဖြစ်အယ်လင်ဟာလန်အချိန်ကပရီးမီယာလိဂ်မှာတော့40ပြည့်နိုင်တယ်ချန်ပီယံလိဂ်ကတော့မတည်ကြဘူးဒါပေမဲ့ total 360တော့သူတည်ကြဖို့ရတယ်မယ်ကျွန်တော်အမြင်ပြောတာပါလေပေးသက်တယ်ဘယ်လိုမြင်ကြလဲ60ရနိုင်လားကံကောင်း90ရ90ဟာမဖြစ်နိုင်ဘူးလေဒါကိုမမဝင်အောင်မှတ်ချက်ပေးကြပါအလုပ်ကြီးစင်ပါလေရေတော့ဘုံအောင်ရမြည်